ဒီကားထဲမှာကျွန်တော်တို့ဒီအဲ့ကိုရန်တိုင်ကို inspire ယူပြီးတော့မှာရိုက်ထားတဲ့ကားလေးလည်းဖြစ်တယ်အဲ့ဒီအကိုကလည်းဒါလုံခဲ့တဲ့တစ်ပတ်လောက်ကဆုံးသွားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီပွဲလေးကိုတော့ဒီလိုလေးသူ့ကိုလည်းဝမ်းနေတဲ့အချိန်မှရဲ့သူ့ကိုကုန်ပြတဲ့အချိန်မှနဲ့ဒီလိုလေးဝတ်ပြီးတော့တက်ကြမယ်ဆိုပြီးတော့မှာတက်ဖြစ်တာပေါ့သူ့ရဲ့ biography ကိုရိုက်ပြီးတဲ့ကားတစ်ကားဖြစ်တဲ့ inspire ယူတဲ့ကားတစ်ကားဖြစ်တဲ့အတွက်ကြောင့်မို့ဝင်နိုင်ရှိနေနဲ့ပို့ပြီးတော့ကောင်းတာပေါ့နော်ဆိုတော့ကတော့ဒါကကျွန်တော်တို့သူ့ကဝမ်းနေတဲ့အချိန်မှနေနဲ့ကိုမျိုးရဲ့စီစဉ်မှုနဲ့အနောက်ရောင်ကြီးစဉ်လို့ဝင်လာပေးတာပါကျွန်တော်တို့ဒီကားမှာဝင်တဲ့ biography နေမှာပေါင်ဝင်တိကျဆောင်ခဲ့တဲ့တိကျဆောင်နေနဲ့လုတ်ပေးနိုင်တဲ့လောက်လေးပေါ့နော်တိတိလေးပဲဖြစ်ဖြစ်ပေါ့အတိမတ်ပြုတယ်ကျွန်တော်တို့စိတ်ထဲမှာရှိရဆိုတာ respect ထားတဲ့အနေနဲ့စီလူလေးဝင်ရောက်ပြီးတော့ဝင်ပြီးတော့တက်ရောက်ပြီးပြီကိုစားမိုက်တယ်မလားကိုစားမိုက်တယ်လေမရတော့အခုအမြင်နေနဲ့ကျွန်တော်ပို့စားရဲပြန်လဲတစ်ဆန်းပြီးရိုက်ကူးတာပါဘာလို့ဆိုတော့ကျွန်တော်တို့ဒီကားထဲမှာပေါင်ဝင်တဲ့တခြားတိရစ္ဆာန်တွေထပ်မံဖြည့်တင်လာတဲ့အခါမှာကျွန်တော်ပို့စားအစ်စ်တွေကိုပြန်လဲဖန်ပြီးကြတယ်ကျွန်တော်ကတော့ဒီကားမှာရဲအုပ်နေရတယ်ပေါ့ရဲရရှိတယောက်ပြီးတော့ကျွန်တော်ပေါင်ပြီးတော့တိရစ္ဆာန်ထားပါတယ်အဲခုနကဟာကိုပြောရလို့ရှိရင်တော့ပါဝင်တဲ့တိရစ္ဆာန်တွေအားလုံးကကိုကြရကြရဒီ character တွေပေါ်မှာတော့အကောင်းဆုံးစူးစမ်းထားတာเนาะကျွန်တော်ဒီမှာဟိုဟာထုံးတဲ့နိုင်လူဆိုးပဲပေါ့နော်လူဆိုးလေးပေါ့ဟိုဟာဒီ gang member တယောက်ပေါ့နော်အဲ့နေရာနဲ့ပါဝင်တဲ့တိရစ္ဆာန်ထားပါတယ်အဲ့ဒီကျွန်တော်တို့ကတော့လေကျွန်တော်တို့ရိုက်ခဲ့စဉ်ကာလမှာဘယ်အချိန်နေမျိုးမှာပဲဖြစ်ကိုရိုက်တဲ့အချိန်မှာတော့ကိုရဲ့ character ကိုအကောင်းဆုံးတော့စူးစမ်းခဲ့တာပေါ့နော်အခုအချိန်မှာပြန်ချင်းရင်တော့လေတိရစ္ဆာန်မှုရတော့လိုအပ်ချက်တွေရှိကောင်းရှိနိုင်တာပေါ့ဒါပေမဲ့ဇက်အရာကြတော့အဲ့ဒီတုန်းကရိုက်ခဲ့တယ်ဆိုပေမဲ့လေအဲ့ဒီ current အခြေအနေကိုရိုက်ခဲ့တာမဟုတ်ဘူးတစ်ချိန်တုန်းကအခြေအနေပေါ့နော်တစ်ခါတုန်းကရန်ကုန်မြို့ပြအခြေအနေအဲ့ဒီရန်ကုန်မြို့ပေါ်မှာရှိတဲ့လူငယ်တွေရဲ့အခြေအနေကိုရိုက်ခဲ့တာဖြစ်တဲ့အတွက်ကားကတော့အဲ့လိုမျိုးအဲ့လိုအဒိတ်အောက်သွားတာတော့ expire ဖြစ်သွားတာတော့မရှိဘူးဘယ်အချိန်ပြန်ကြည့်ကြည့်ကိုကအဲ့ဒီခက်ကိုမြင်နေရမှာပဲကျွန်တော်တို့တရုတ်ဆောင်မှုတွေဒါလည်းကျွန်တော်တို့ကအဲ့ဒီတုန်းကတော့နုနယ်သေးတဲ့အခြေအနေဖြစ်တဲ့အတွက်အခုချိန်မှာပြန်ကြည့်ရင်တော့လိုအပ်ချက်လေးတော့ရှိနေပါတယ်အမှတ်တရတွေကအများကြီးပဲပေါ့အဲ့ဒီတုန်းကပထမဆုံးကင်မရာရှိကိုစားရုပ်တဲ့ခါကျတော့ဟိုအနုပညာနဲ့ပတ်သက်တဲ့ရှင်ကုန်တန်းတွေကပို့ပြီးလက်ဆက်တာပေါ့နော်အိုက်တင်တွေပို့ပြီးယူသားရလို့ပြောလို့ရတာပေါ့နော်ဘာမှမလုပ်တတ်သေးဘူးလေဘာမှမလုပ်တတ်သေးပဲနဲ့စပြီးလုပ်တဲ့ခါကျတော့အဲ့ဒီတော့အချိန်ကိုပြန်သွားပါဆိုလို့ရှိရင်ကင်မရာရှိမှတရုတ်ဆောင်ရတာပို့ပြီးတော့ရှင်ခုံပြီးတော့စိတ်လှုပ်ရှားပြီးတော့ပျော်ရွှင်နေရပါပေါ့နော်အဲ့ဒီတော့ကတော့ strategy လည်းသိရှိပေါ့နော်ဆိုတော့ကင်မရာရှိကတရုတ်ဆောင်မယ်တရုတ်ဆောင်မယ်တရုတ်ဆောင်မယ်ဆိုတဲ့စိတ်နဲ့ပဲအကုန်လုပ်ခဲ့ကြတာဆိုတော့ပြန်ပြောလို့ရှိရင်အဲ့ဒီအချိန်တော့ဟာကိုပြန်ကြည့်ရတဲ့ဆိုတာကတော့ကျွန်တော်တို့လည်းပြန်ပြီးတော့လက်ဆက်လာသလိုခံစားရတာပေါ့နော်ပို့ပြီးတော့လည်းရှင်ခုံနေဘာလို့လဲ6နှစ်ခွဲလောက်ကာလတခုကတော်တော်လေးအချိန်ပြောင်းလဲသွားပြီလေပြောင်းလဲသွားပြီဆိုတော့ဒါကကျွန်တော်တို့ငငယ်တော့အကောင်ပြင်ကြည့်ရဆိုတော့ဒါဟိုကျွန်တော်တို့ဒါ only in ဘာမှပါပဲဟိုဘယ်လိုပဲမှရိုက်ပြီးတော့ခြေအောင်ပစ္စည်းလေးဖြစ်မှပြင်ကြည့်ရဆိုတော့တမိုးပူရှိတာပေါ့နော်ခြေရောက်ပေါ်ဆုံးနေပါလေမပါဘူးအဲ့ဒီကားမှာတော့ကျွန်တော်သူ့ရဲ့တရုပ်ဆောင်မှုအခုဒါနမူနာမှာပဲကျွန်တော်ကြည့်ရသေးတာပေါ့ကျွန်တော်အမြင်ရတော့တိုင်ရုံကတိုင်ရုံပဲအရင်ကြီးတော့꽈သွားတာပြီတော့မရှိဘူးပေါ့နော်အဲတိုင်ရုံကတိုင်ရုံလုံနိုင်တဲ့ဟာတော့အကောင်းဆုံးလုပ်သွားတဲ့လူမျိုးပါပဲအဆုံးတော့မရှိပါဘူးကျေးဇူးတင်ပါတယ်ခင်ဗျာအကူကြီးတို့ကောင်ငင်ငယ်တဲ့အားပေးလာတာအေးအဲ့လိုမှပြောရမလားလို့ငါစိတ်ပူနေတာဒါလေးနဲ့အစချီလိုက်မှအကူကြီးတို့ကောင်တွေကကျွန်တော်တို့ကတော်တော်လေးကိုရင်းနှီးတာဗျာဟိုဒီပဲပြရမယ်ကိုဗစ်ကာလတုန်းကလည်းတူနေကြတူစားကြတောက်ကြတယ်တော့လေတော်တော်ရင်းနှီးတာအဲ့ဒီချိန်တော့သိပ်ပြီးမရင်းနှီးဘူးဆိုပေမဲ့ကိုကြီးတို့ကောင်ဆိုပြီးတော့ကျွန်တော်တို့ကသိနေပြီပေါ့နော်တို့ကကျတော့ဒီထဲမှာထွေလာတော့မှကြည့်တဲ့ခါမှာလဲကိုကြီးတို့ကောင်လုံးဝမိုက်စားပဲပူဆာမာနေကြည့်လိုက်တော့တော့ကြထွန်းရတယ်အမေမိုက်နေတာနော်အဲ့တော့ကိုကြီးတို့ကောင်အရင်ပိုင်းနဲ့ပတ်သက်ပြီးတော့ပြည်သက်တွေသူ့ချစ်တဲ့ပြည်သက်တွေအနေနဲ့သိပြီလောက်ပါပြီယုံကြည်ပြီးသားဖြစ်မှာပါအရင်မိုက်ပါတယ်ဟုတ်ကျွန်တော်ဒါပုံမှန်အနေနဲ့ပြောပြမယ်ကျွန်တော်ကျန်တဲ့ကားတွေလုံးဝဟိုဘယ်လိုပြောမှာလဲအရင်ကြိုက်ကြီးမဟုတ်ဘူးလို့ပြောလို့ရတော့အောင်လောက်မှာတေးဆောင်လာတာဒါညီထုတ်ကောင်မဟုတ်ဘူး။ကိုညီထုတ်ကောင်မဟုတ်ဘူး။ကိုညီထုတ်ကောင်မဟုတ်တဲ့အသက်အရွယ်အပိုင်းခြားတစ်ခုကိုလောက်ရတာခတ်တယ်။ကျွန်တော်ဆိုလို့ရှိရင်ဒါမျိုးလုံနိုင်ဖို့ဆိုအရန်ခဲရင်လေ။ဒါဒီဥဒရိုးကျော်ဇက်ရုပ်ကိုအပီပြင်းဆုံးများသေးတာဒေါသထွက်တဲ့ပုံစံအစားလုံးဝလူကြီးပုံစံထွက်တာ။ဟိုထိုင်တဲ့ပုံစံအစားအဲ့လိုမျိုးလေ။အဲ့ဒါအဲ့ဒီကာရီတာတစ်ခုကတော့ကျွန်တော်လက်ရှိရှင်ရင်းသက်ကာရီတာတစ်ခုတည်းအသက်ကြီးအောင်လောက်ရတာခတ်ခဲတယ်။ကျွန်တော်အရက်မှုသမအိုက်တင်လောက်ရလို့ပါဗျာ။ဒါကြီးကဟိုတကယ်ခန္ဓာကိုယ်မှာမဖြစ်နေတဲ့အရာကြီးတစ်ခုကိုဖန်တီးရတာဆိုတော့ကကြတော့အသက်ကြီးရင်အသက်ကြီးတဲ့ပုံစံပေါ့အောင်လို့တေးဥဆောင်လာတော့အဲ့ဒါတော့အရင်မိုက်ပါတယ်။ဒါလုံးဝ respect ပါပဲ။အသက်ကြီးရဲ့ပုံစံလောက်ကမလွယ်ဘူးလေ။ကျေးဇူးပါလေ။ဟုတ်ဟုတ်ဟုတ်
ကျွန်တော်ထားတော့နူးနော်ဘက်ကမာကိုနူးနေကားထဲမှာအကုန်လုံးပြောကြကားထဲမှာတော့အဲ့လိုမျိုးလေးတော့ဝေဖန်တာလေးတွေတော့ရှိတာပေါ့နော်ကိုရီးယားဥလေးပေါ့အေးဒါပေါ့ကိုရီးယားဖေဖေကိုရီးယားဖေဖေဆိုတဲ့ညီထုတ်ကောင်အဲ့လောက်မှာမပို့ပြီးတော့မှနှစ်ယောက်ကဘာဖြစ်တာအရင်ကရောအားဆုံးနဲ့ကျွန်တော်တို့ကအပြင်မှာဒီလိုပါအဲဒီလိုပေါ့ကားရဲ့အတူတူဆုံပြီးတော့အရက်ရှည်ကြီးတရုတ်ဆောင်ခွင့်ရတာကလောင်ပါပေါ့တော့အပြင်မှာလူချင်းခင်နေတာတော်တော်ကြပြီကျွန်တော်တို့ကဟိုဒီကိုဗစ်ကာလဆိုကျွန်တော်တို့အချင်းချင်းတွေ့ရတဲ့အချိန်ကပုံများတယ်အိမ်ကမိသားစုတွေ့ရတဲ့အချိန်ကသူတို့နဲ့ပုံနေဖြစ်တာများတယ်ဆိုတော့ယင်းနေ့ကအချင်းမာပဲအချိန်ကုန်တာဆိုတော့လေယင်းနေ့ကကျွန်တော်ယင်းနေ့ရှိပြီးသားသို့တော်လဲကျွန်တော်လဲလောင်ကားမှာမှအတူတူပထမဆုံးတရုတ်ဆောင်ပူတာသူနဲ့အတူတူပြောဖြစ်ကြသေးတယ်ကြပြကြတော့လေဖြစ်မဲ့တရုတ်ဆောင်ကတော့လေအဲ့လိုပေါ့နေအောင်မတည့်တဲ့ရောက်ခမနဲ့တမက်နဲ့ရောက်ခတိနဲ့တမက်နဲ့ဖြစ်နေတာဟုတ်ဆိုတဲ့အခါကျတော့အဲ့ဒီကားမှာလေကျွန်တော်ကဒါအဲ့ဒီကားမှာတိုင်ရုံမှမဟုတ်ဘူးပါရစ်တရုတ်ဆောင်တွေအားလုံးကဇက်ကောင်ပေါ်မှာလေတော်တော်လေးကိုစီးမျောပြီးတော့တရုတ်ဆောင်လာတွေ့ရတယ်လို့ကျွန်တော်ဒီလေတိုင်ရုံကိုအလောက်ကြီးသူဒါကျွန်တော်တို့အချင်းချင်းထားဟိုပါပေါ့နော်မြောက်ပြုံးနေတာတော့မဟုတ်ပါဘူးတကယ်ပါကြီးတဲ့ပိတ်သက်သူဒါတိုင်ရုံပိတ်သက်တွေဆိုလည်းသိတယ်ကျွန်တော်တို့လည်းဒီကားကိုပြန်ကြည့်တဲ့အချိန်မှာသူ့ရဲ့ထူးခြားတဲ့တရုတ်ဆောင်မှုတွေဟိုတိုင်ရုံဒီလိုလုံနိုင်ပါလားပေါ့အမှန်တည်းပြောကျွန်တော်သူ့ကိုအလောက်ကြီးလုံနိုင်မယ်လို့တော့မထင်ဘူးမထင်ပေမဲ့လည်းကျွန်တော်လည်းအတူတူပြန်ပြီးတော့တရုတ်ဆောင်တဲ့အခါမှာသူ့ကြောင့်ကျွန်တော်ပိုတက်သွားတာတွေအများကြီးရှိတယ်သူကျွန်တော်ကို support လုပ်တာတွေအများကြီးရှိတယ်ပို့တာတွေအများကြီးရှိတယ်သူ့ကြောင့်ကျွန်တော်ပိုကောင်းသွားတာရှိတယ်ကျွန်တော်ကြောင့်သူပိုပြီးတော့မှတက်လာတာတွေရှိတယ်ကျွန်တော်တို့အဲ့ဒီမှာတော့ဒါထူးထူးခြားခြားမြင်ရတဲ့ဟာပေါ့အမှန်တည်းကြီးတယ်အမှန်အရန်ကြီးတာအမှန်တည်းပြောရင်မတိုင်ပင်ထားပဲနဲ့ကိုအရန်ကောင်းသွားတဲ့ကားလေးပါဒါအခုမှဒါဒီစကားကလည်းအခုမှသူ့ကိုတေချာလေးပြောဖြစ်တာဟုတ်ကဲ့ကျင်းတူဆော်ရင်းတာဟုတ်တယ်ကျင်းတူလို့ဆော်ပြီးလိုက်ကူအောင်လို့ဟုတ်တယ်အများကြီးပဲကျွန်တော်တို့အိုက်ကားတော့ရှောက်ပဲကိုညိုကကျတော့ဟော်ရာရိုက်တဲ့နေရာမှာတအားကိုအရင်ကလေးကကြာသူ့ရဲ့ကားလေးဆိုကျွန်တော်တို့ကစောင့်ပြီးကြည့်ခဲ့ရတာဗီဒီယိုခေတ္တမှာဆိုလို့ရှိရင်အဲ့လိုရိုက်တဲ့အခါကျတော့ဒီကားကိုရိုက်မယ်ဆိုတဲ့အခါမှာကိုညိုဖြစ်နေတဲ့အတွက်ကိုကျွန်တော်တို့ကပို့ပြီးတော့စိတ်ဝင်စားတယ်ပြီးတော့လူတယောက်ရဲ့ biography ကိုတည်ပြီးတော့ရိုက်တယ်အဲ့ဒီနေရာမှာကိုလူမင်းကပြုတ်ဆောင်မယ်ဆိုတော့ကျွန်တော်တို့အရန်ကိုစိတ်လှုပ်ရှားပြီးတော့မှဒီကားမှာပေါင်ငင်းရတဲ့အချိန်မှာတော့မှကလေးကောင်ကစိတ်လှုပ်ရှားတာလေဆိုတော့အခုဒီလိုမျိုးဒီအချိန်နဲ့ဒီကာလမှာရုံတင်တဲ့အခါကျတော့ပို့ပြီးတော့ဒီကုံစိတ်လှုပ်ရှားတာကိုလူမင်းလို့ level တစ်ခုနဲ့ကျွန်တော်တို့ကအဝေးလေဟုတ်တယ်အဲ့ဒီအချိန်ကာလတော့ဆိုရင်အခုတိလည်းအဝေးပါပဲအဲ့တော့ပို့ဝေးတာပေါ့ဗျာပို့ဝေးတယ်အဲ့ဒီကာလတော့ကျွန်တော်တို့မြင်ရဖို့တော့ရန်ချင်းနေတယ်ရုပ်ရှင်ကားမှာပါခွင့်ရဖို့ဆိုတာအရန်ခက်ခဲတဲ့အချိန်လေအဲ့ဒီမှာကိုလူမင်းနဲ့ကိုညိုနဲ့ရိုက်ရတာဆိုတော့ပြီးတော့ကျွန်တော်ကိုလူမင်းနဲ့အနီးကတောက်လျှောက်ရိုက်ခွင့်ရတဲ့ကားလေးလည်းဖြစ်တဲ့အခါကျတော့ကျွန်တော်ဒါဘဝမှာဒါအမတ်တရားဖြစ်တဲ့ကားလေးပါရန်လေးရင်ကိုစစ်လို့ဟာကျွန်တော်စိတ်ကူးနဲ့တော့မျောလို့မိသေးတယ်အခုများတက်လာခဲ့ရင်ဆိုတော့လို့ပေါ့နော်အတိုင်းထက်လုံပေါ့ပြောပါရဲ့ပြောမှာပေါ့ဗျာဟုတ်ဟုတ်ကိုအမှုပညာသမားဆိုတော့ကိုအားရှိုက်ထားတဲ့အရာတစ်ခုကိုထက်တော့ခံလိုက်ရတာဆိုတော့ဒါကဘလို့မှတော့ခက်ရိုက်ထားတဲ့အခန်းလေးဖြစ်တဲ့အခါကျတော့နှမျောစရာတော့နှမျောတာပေါ့ဗျာသူပြကျင်တာလည်းမပြလိုက်ရဘူးစကားပေါ်မှာလည်းနည်းနည်းလေးတော့ဟိုထိခိုက်သွားတာပေါ့အဲ့လိုလေးတော့ဖြစ်တာအဲ့အခန်းလေးဆိုကျွန်တော်တို့ကမသိပါဘူးကျွန်တော်ကတော့ဒီဘက်ကိုလူမင်းနဲ့အချမ်းပဲရှိတာဆိုတော့အချိန်ကားဆန်သောဇက်ကားလေးပြီးတော့ဒီလိုမျိုး suspend ဖြစ်တဲ့ဇက်ကားလေးပြိတ္တတွေနေတယ်လည်းမျောလင်းနေကြမှာလို့ထင်ပါတယ်ကျွန်တော်တို့အနေနဲ့ဒါအရန်ရိုက်ချင်တဲ့ကားပုံစံမျိုးလေးအခုအချိန်မှာကျွန်တော်တို့ဒီလူမျိုးကားမျိုးရိုက်ဖို့ကမ်းခံလာကျွန်တော်တို့လုံးဝခြေစုံပြည့်ဝင်ပြီးရိုက်ပြမှာဆိုတော့ကကြာပြိတ္တတွေငတ်မွတ်နေတဲ့ကားတကားမျိုးဖြစ်နေမယ်ဖြစ်တဲ့အတွက်ကြောင့်မို့လို့လာရောက်ကြည့်ရှုစီကြပါတယ်ကြည့်ရှုပြီးမှကောင်းတယ်မကောင်းဆိုတာတော့ပြိတ္တတွေကိုယ်တိုင်ဆုံးချက်ပါကျွန်တော်တို့ကတော့ပြိတ္တတွေမြန်မာမြို့ရှင်ဖြစ်တဲ့ပြိတ္တတွေအတွက်ဟိုလစ်လက်နေတဲ့ဒီလိုဇက်ကားတနေရာကိုကျွန်တော်တို့ဒီနေ့ပြသခွင့်ရတဲ့အတွက်ကြောင့်မို့လို့ဝန်ယူမိပါတယ်နောက်လည်းဒီလိုမျိုးဇက်ကားတွေများများရတဲ့ producer တွေပေါ်ထွက်လာပါသည်လို့ဆုတောင်းပါတယ်ခင်ဗျာအဲ့လိုပေါ်ထွက်လာဖို့ဆိုတော့လည်းကျွန်တော်ပြိတ္တရဲ့အားလိုပါတယ်ဒီလိုကားလေးတွေကလည်းကြည့်ရခဲ့တဲ့ကားလေးတွေပေါ့နော်အဲ့တော့ပြိတ္တကြီးကလာပြီးတော့အပေးဖို့အတွက်ကျွန်တော်ခက်ခေါ်ပါတယ်